เมตตานิตากรโลเกตมาปาตุทุกขังกรเมตตาติตะละรันติหิทุกขันตุปุถิตาปะสาเมตตานิตากรโลเกตมาปาตุทุกขังกรเมตตาติตะละรันติหิทุกขันตุปุถิตาปะสาโลกิตัตวะอลีลีคุมิโปลัลโลกตะกะวาด้วยไหนเมตตานิตากะระเมตตาเอลูภเวภิวปะเวเวละมินีติปัมมะตัตวะตะด้วยเอมยะสิโกอตัญเยชุงกาก้องมุสวาทุกขังกะระตุเลวันตากาลเลชวนปิ้งณะลงไสวะนังลายะคุฉันตะโกปิ้งละยะปัตุยะละกิเวเบลัมมะคะอะเอยะโพชุญญะอะตะเยทุมปะปาเสตติเมตตาติตะละรันติหิเมตตาพ่วยละยะอะเอตะสังติอะยังอวาโรภิญเมตตาติตะละรันติหิเมตตาพ่วยลยะอะเอตะสังติอะยังอวาโรติพุทธิตาผ่องบ่องสวนทองม้วนมะลาธิด้วยอกังตาอัสสะกัปปะขิวะปิปิไนตีเนมยาสวาปัตตวาโรติทุกขันตุโกสัยเอกาเปยังกวาฤวันตาตะกวะฉันตาจะบาสิกังตะติအလုံးစုံတရားရှိခင်သူတော်ရှင်များ30တပောင်ရ10မျက်နာအနန္တစัจ java လာမှာရှိကြသုံးသောအနန္တသတ္တဝါတွေပေးရခင်ကြသေးဖို့ဆင်းရဲခင်ကြသေးဖို့ကိုယ်စိတ်နှစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြသေးဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်အလုံးပဲမေတ္တာဘုရားပိုက်သေးတွေဘုန်းကြီးတို့ဆိုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီတညီတညွတ်တဲ့ဆိုလိုက်ကြပြီးတဲ့အခါမှာအလုံးပဲသုံးခေါက်စီမေတ္တာပို့ကြရအောင်။ကိုယ်စိတ်နှစ်ဖြာဘေးရန်ကွာချမ်းသာကြပါစေ။ကိုယ်စိတ်နှစ်ဖြာဘေးရန်ကွာချမ်းသာကြပါစေ။Yeah.
သမသောလနိုင်ပါစေသောလနိုင်ပါစေတန်တိယံသောသမသောလနိုင်ပါစေသီတာပစာလောကေတ္တဝအလီလီကိုမိပိုးလလောကတကဘာအတွင်း၌မေတ္တာမင်းစုသကောမေတ္တာတိဟုသောမင်းစုသကအနပမေကြီးသည်သဗ္ဗတနိနေညညခသိသောကာလအတိုင်းမှာသူဖုံလောခယခိုင်းကြိုင်လိုက်စွာပွင့်သည်ဟောတုမောချမပွဲဖြစ်ပါစေသတည်းမေတ္တာပုဗ္ဗာသူကံဒေနမေတ္တာတိဟုသောမင်းစုသကနာပိယနံဖြင့်ဝါသိတံထုံအမွန်အကုံသောပဇာလူယောနဗ္ဗသတ္တဝါတို့သည်သဗ္ဗတံနေနေညာညာခသိန်းသောကာလအတိုင်းမှာဒုက္ခံတုကိုစိတ်နှဖြာလောအိဆာဖြင့်ပြိကာကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်းတော်360ခုနှစ်နေုံလာဇံပြိတ္တပဲနေဖြစ်သွားပြီအလုံးသောသူတော်ကောင်းတွေကိုဒါကဝန်နေပေါ့လေသတိပေးတာပါရက်မေးတာကနေုံလာဇံ6ရက်ဆိုလို့ရှိရင်လွန်သွားတဲ့မနေ့က7ရက်နေ့ကိုပြန်ဆွဲယူလို့မရတော့အဲ့ဒါဘာဖြစ်သွားတာလဲဆိုခြိတက်လာကြတာသိမဲ့ဘက်တည့်တည့်အဲ့ဒါနီးနီးသွားကိုလိုမဲတော်တော်ခကြီးရောက်ကြပြီပေါ့လေကိုယ်သက်နဲ့ကိုတွေ့ကြည့်လိုက်ရင်ရဲဆွဲလေးတွေဟာအဲ့ဒါပိုကောင်းတဲ့အသေးပဲကတော့အဲ့ဒါပါပဲအလုံးကိုပါလဲဆိုတော့နှိုးဆော်ခြင်းပေါ့လေမေတ္တာမင်းစုသကလောကေသူဘုံလောဟောတုသဗ္ဗရာမေတ္တာပုဗ္ဗာသူကံဒေနသူခန္ဓုဝါသိတာပဇာလောကေဘတ္တဝါအလီလီကုမိပောလလောကတကဘာတွင်၌မေတ္တာမင်းစုသကောမေတ္တာတိဟုသောမင်းစုသကနာပံမေကြီးသည်သဗ္ဗရာနိနေညညခသိန်းသောကာလတိုင်းပါသူဘုံလောအခန်းအခန်းကြံလိုင်စွာပွင့်သည်ခေါတုမောချမသွေဖြစ်ပါစေသတည်းမေတ္တာပုဗ္ဗသူကံဒေနမေတ္တာတိဟုသောပင်စုသကနာပံဤယနံဖြင့်ဝါသီတာထုံအမွန်အကုံသောပဇာလူယောနပ္ပသတ္တဝါတို့သည်သဗ္ဗတနေနေညာညာခသိန်းသောကာလတိုင်းမှာဒုက္ခံဒုက္ခိုစိတ်နှပြလောအိ္ဆာဖြင့်ဤကကြွယ်ဝ
ချမ်းသာတော်မူကြပါစေကောင်းသတည်တော်360ခုခုနအပံမျိုးတော့ပြန်မလာတော့360ခုလျော်လာစံ9ရက်ညချမ်းသာကခု7:05မိနစ်ဖြစ်ပါရှင်းနိုင်ငါးမိနစ်အချိန်ကစတင်ရဲ့ခရမ်းမြို့အောင်မင်္ဂလာအောင်ဓမ္မဗိမ္မတော်ကြီးအတွင်းမှာဆင်ရင်ချင်းပါတဲ့ဓမ္မသဘေကိုယခုမေတ္တာအာသီသမေတ္တာပဌနာနဲ့စတင်ပွင့်လှစ်ပါပြီဓမ္မသဘင်ပွဲအားခဲလို့လာကြတော့တရားချက်ခဲသူတော်ဆင်ပေါင်းတို့နဲ့တကွ30တဘုံအရာဆယ်မျက်နှာအနန္တစัจ java လာမှာရှိကြကုန်တော့အနန္တသတ္တဝါတွေပြေယံကင်းကြပါစေဆင်းရဲကင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကိုယ်စိတ်နှစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီးဆိုတော့ရှင်းနိုင်ငါးမိနစ်ဖြစ်သွားတယ်ဘုန်းကြီးတို့ဘလင်ဘောတက်တုံးကပါဏာယီခွဲအဲ့တော့အလုံးစုံတရားချက်ခင်သူတော်ရှင်များကုလိုဟောနေတော့ဘုရားရစမိုးများရွာခဲ့မယ်ဆိုလို့ရှိရင်ဟောပြီးတဲ့အချိန်မှများရွာလိုက်မယ်ဆိုရင်အလုံးစုံပြိတ္တဟာမိုးထဲမှာပြင်းမဆင်းရဲစွာအဲ့ဒါမိုးတွေရေတွေဆွတ်ဆိုးပြီးတော့မှပြန်သွားကြရရင်လေဟောဒီဘုန်းကြီးလေးရှိလို့လို့ဖြစ်မှာဆိုရတယ်အဲ့ဒီတော့ခံမြန်မြန်ပဲအလားတကားချင်ဟုတ်၏ဟလာတကစိတ်ဟုတ်နော်ရေစက်ချပြီးတော့တို့တရားသိမ့်လိုက်ကြအောင်ဟဲ့ကောင်းတာတော့တူတာအကုန်ဆုံးပဲကွာဘာလို့ဆိုအခန္ဓာဆိုတာတူလေကောင်းလေဘလို့မှမပင်မမကြီးမှလုံးနေတာကဒါပဲမေတ္တာဆိုတာပရိသတ်ကြီးအဘိဓမ္မာမှာဘာခေါ်လဲဆိုရင်စေတသိက်ပိုင်းမှာအဒေါသလို့ဒီလိုခေါ်တယ်စေတသိက်52မျိုးဟောတော်မူတဲ့အဘိဓမ္မာမှာမေတ္တာစေတသိက်လို့သီးခြားမရှိဘူးလူခန္ဓာကိုယ်တစ်ခုလုံးရဲ့ဖွဲ့စည်းတည်ဆောက်ပုံကိုဖော်ပြတဲ့ကျမ်းစာအဘိဓမ္မာသဘင်ပြားမှာခြေပြားတလံမြတ်ရှိတဲ့ဒီခန္ဓာကိုယ်ထဲမှာအရှိတရားအဲ့ဒါကိုစလို့ခေါ်ရင်ပရမတ္ထဘယ်လိုခေါ်မလဲအဲ့ဒီဘာတွေရှိလဲဆိုရင်စိတ်ရှိတယ်အမျိုးအစားကိုတော့ maximum ပေါ့လေအကုန်ပြောရင်89မျိုးလူတိုင်း89မျိုးစလုံးတော့တကယ်ရကြတာတော့မဟုတ်ပါဘူးရှိနိုင်သလောက်အကုန်ပြောတာစေတသိက်ကအလုံး52မျိုးယုတ်က28မျိုးအဲ့ဒီစိတ်စေတသိက်ယုတ်တို့အချင်းချင်းထောက်ပံ့ကျေးဇူးပြုပြီးတော့အကြောင်းအကျိုးဆက်သွယ်ပြီးတော့အပြန်လှန်မိခိုးပြီးတော့တည်ဆောက်ထားတဲ့သဘောကိုခေါ်တာအဘိဓမ္မာဘာခေါ်လဲအဘိဆိုတာကအလုံးနူးညံ့သောသိမ်မွေ့သောနှင်းနေသော not very subtle very deep very profoundအဘိဓမ္မဓမ္မဆိုတာကတော့ reality အရှိတရားအလုံးနဲ့မဲ့ပိန်မွေးတဲ့အရှိတရားအဲ့ဒါကိုအဘိဓမ္မအလုံးနဲ့သော very profound အလုံးပိန်မွေးသော very subtle ဓမ္မကတော့ reality အရှိတရားတကယ်ရှိတဲ့အရှိတရားတို့ဤအလွန်နူးညံ့သိမ်မွေးတဲ့သဘောလေးတွေကိုဘာခေါ်လဲဆိုရင်အဘိဓမ္မာအဲ့တော့အဘိဓမ္မာတတ်ချင်လို့ရှိရင်ဟိုစာအဘိဓမ္မာကိုဖတ်ပြီးတဲ့အခါမှာအဲ့ဒီအဘိဓမ္မာရဲ့သဘောတွေကိုမိမိရဲ့ကိုယ်မှာပြန်ရှာရတယ်ပြိဿအဲ့ဒီစိတ်စရတဲ့ရုပ်တို့ရဲ့အပြန်လှန်ချင်းချင်းဖွဲ့စည်းတည်ဆောက်ထားပုံကတကယ်အရှိကဘယ်မှာလဲဆိုလို့ရှိရင်ခြေပြားနဲ့သပင်ပြားအဲ့ဒီအတွင်းတလံမြတ်ရှိတဲ့ဒီကိုယ်ထဲမှာတဲ့
ဘာတွေရှိတော့ဆိုစိတ်ရှိတယ်စေတသိက်ရှိတယ်ယုတ်ရှိတယ်အဲ့ဒီအရှိတရားကိုအသေးစိတ်သိတဲ့အသိမျိုးကိုဘာခေါ်လဲဆိုရင်ပညာခေါ်တာအရှိတရားတို့ဣသဘောကိုအသေးစိတ်သိတာဘာခေါ်လဲပညာပါဆိုတာကအင်ဒီတေးလ်အသေးစိတ်ညာဆိုတာကအန်ဒါစတန်ဒင်းအသေးစိတ်သိရှိနားလည်ခြင်းအဲ့ဒါကိုပညာအဲ့ဒီပညာကကြောင်းမသိလို့မတတ်ဘယ်ကြောင်းမှမသိလို့မတတ်ဘယ်မှသိမလဲဆိုမိမိကိုယ်မှာပဲပြန်သင်ရတယ်ပြိတ္တိုင်းနော်ဘယ်မှာပြန်သင်ရလဲအဲ့ဒါကြောင့်ဘုန်းကြီးတို့ပြောရတယ်ခဏအဘိဓမ္မာတတ်ချေရင်ကိုပြန်ဖားဘိဓမာတကယ်တအောင်ဘယ်မှာဖတ်အဲ့ဒါကြောင့်အဲ့ဒီဘိဓမာရဲ့သဘောတွေကအခုနှလုံးပရိသတ်ကြီးစဉ်းစားကြည့်ပါဒေါသရဲ့အဒေါသရဲ့ဘာရဲ့ဘာရဲ့ရေနဲ့မီးလိုပဲဆက်ကျင်ပဲနှစ်ခုဒေါသကဘာလို့သလဲဆိုလို့ရှိရင်တတ္တလောကကြီးရဲ့ကောင်းကျိုးချမ်းသာမမများကိုဖြစ်စည်းတာဘာသာလောကရဲ့ချမ်းသာဒုက္ခမမများဖြစ်စည်းတတ်တာကဘာလဲအဲ့ဒါကြောင့်ဒေါသစိတ်ကိုအဲ့ဒါအဘိဓမ္မာစာအုပ်တွေမှာကျမ်းစာတွေမှာလက္ခဏာဖော်ပြတဲ့အခါကျတော့ဒုသနလက္ခဏောဒီလိုပြောတယ်ဘယ်လိုပြောဒုသနာလက္ခဏောဒေါသောဒေါသောဒေါသသည်ဒုသနာလက္ခဏောဖြစ်စည်းတတ်တဲ့သဘောလက္ခဏာရှိ၏ဒေါသသည်ဘာလုံးတတ်တဲ့ဖြစ်စည်းတတ်တဲ့သဘောလက္ခဏာရှိတယ်သူတစ်ပါးကိုလည်းဖြစ်စည်းတယ်ပုဂ္ဂိုလ်ကိုလည်းဖြစ်စည်းဒေါသပြင်းထန်တဲ့ပုဂ္ဂိုလ်ဟာအဲ့ဒါပျက်စီးနေသူပဲ။ဘာတွေပျက်စီးနေသလဲဆိုအနည်းဆုံးသူဤစိတ်ချမ်းသာခြင်းဟာသူ့မှာအရင်ပျက်စီးတာ။ဒေါသဖြစ်သူရဲ့တဏ္ဍာမှာအဲ့ဒီဒေါသဖြစ်သူဤစိတ်ချမ်းသာခြင်းဟာဘာဖြစ်သွားပြီလဲ။သူများလားဖြစ်တာမဟုတ်ဘူး။သူဒေါသကသူရဲ့ချမ်းသာခြင်းကိုဖြစ်စီးပြစ်တာ။အဲ့ဒီဥစ္စာကို control ပေါ့။မလုံးနိုင်ရင်မထိမ့်နိုင်ရင်တဲ့ကိုယ့်ရဲ့ပတ်ဝန်းကျင်အနည်းနာရှိရတဲ့အပြင်ပတ်တော်ဝါတွေကိုသူသွားပြီးတော့ဖြစ်စည်းတယ်မထိမ့်နိုင်ရင်ဘာကိုဖြစ်စည်းလဲအေးတခြားသတ္တဝါတွေကိုဖြစ်စည်းတယ်ထိမ့်ထားနိုင်တယ်ဆိုလို့ရှိရင်တော့အပြင်သတ္တဝါတွေတခြားလူတွေဘာမှမဖြစ်ဘူးကိုယ့်ရင်ထဲမှာတော့ပါနေတူတဲ့ဆိုဖွဲတွေပုံထဲမှာလိုက်ပြီးမီးလောင်တယ်လို့ဖြစ်အတ္တနောနေတယဒဟနရတ္တောဒေါသဖြစ်ရင်ဖြစ်သူရဲ့ရင်ထဲမှာပူပြီးတော့နေတယ်။ဘာနဲ့တူကလေးဖွဲပုံကိုမီးဆွဲတယ်လို့ပဲဘယ်လိုပြလဲနှလုံးသားထဲမှာဒေါသစိတ်ဝင်လာရင်ဖွဲပုံကိုမီးဆွဲတယ်လို့ပဲအဲ့ဒီဖွဲ့မိလို့ဖြစ်နေတဲ့ဒေါသကိုသူကအဲ့လားနှိမ့်နိုင်ရင်နှိမ့်ထိမ့်နိုင်ရင်ထိမ့်နှုတ်နိုင်ရင်နှုတ်ဘုန်းကြီးပြောတဲ့စကားသုံးလို့နှိမ့်နိုင်ရင်နှိမ့်ထိမ့်နိုင်ရင်လည်းထိမ့်နှုတ်နိုင်ရင်လည်းနှုတ်ပြည့်အဲ့ဒီသုံးခုလုံးတစ်ခုမှမလုံးနိုင်ဘူးဆိုရင်တော့အဲ့ဒါကောက်ရိုးမိလို့ဖြစ်သွားရောတဲ့တော်မိလို့ဖြစ်သွားရောတဲ့ဒါဝေကိဝိယဓာတ်ဘောတောမိနဲ့ဒူရဲလို့မှတ်ပါတဲ့တောထဲမှာလောင်တဲ့မိဟာစီးနဲ့ကန်းနဲ့စနစ်တကျကန်းသက်ချက်ကလေးနဲ့ limit နဲ့သူကလောင်သွားတာမဟုတ်ဘူးနော်ဩဒီအပင်ကတော့လောင်ရမယ်အပင်ဒီပင်ကတော့မလောင်ရမယ်အပင်ဒီလမ်းကြောင်းကမိရှုရမယ်လမ်းကြောင်းဒီလမ်းကြောင်းကတော့ထိတ်ထားရမယ်လမ်းကြောင်းလို့ဘဂုခဲမှာတမပေးလို့မရဘူးစီးမဲ့ကမ်းမဲ့ဗယံမရာလောင်လာဟာတော်ပြီအဲ့ဒီဒေါသကိုမထိန်နိုင်တဲ့ပုဂ္ဂိုလ်သန္တာမှာ
အပြင်းလေးပေါက်လဲလာရောဘာဖြစ်တော့ဆိုတော့တော်ပြီလို့ဖြစ်သွားရောဆိုတော့သူကသူ့ကိုယ်သူနှိမ့်ဆက်လို့မထင်ဟိုနှိမ့်ဆက်လို့အာမရတဲ့ဒေါသကအပြင်းပကိုနှိမ့်ဆက်ခြင်းတို့ရောက်သွားတယ်အဲ့တော့ဒေါသရဲ့သဘောလေးကိုပရိသတ်ရေတိဖြစ်စည်းတတ်တဲ့သဘောရှိတယ်နှိမ့်ကတော့နှိမ့်ထားတဲ့အခါမှာအတွဲမှာတလိုက်လိုက်လောင်းနေမယ်နော်မနှိမ့်ကော့နိုင်ဘူးဆိုရင်တော်ပြီလို့ပဲတဲ့စီးမဲ့ကမ်းမဲ့ပတ်ဝန်းကျင်လောင်သွားရောမစိတ်ရဲ့သဘောလေနောက်တစ်မျိုးမေးမယ်ဘာစိတ်ရဲ့လက္ခဏာလဲအဲလက္ခဏာနော်ဘုရားတို့အဘိဓမ္မာမှာလက္ခဏာခေါ်တယ် characteristic of ဟလာ hatred or anger consciousnessနော်ဒေါသစိတ်ရဲ့လက္ခဏာဟာဖြစ်စည်းတယ် destroy everything ပဲအကုန်လုံးအတွင်းမှာ internally externally မဟုတ်ဆိုအတွင်းရောက်ပြီးတော့အကုန်လုံးဖြစ်စည်းအဲ့ဒါကြောင့်ဒီကနေ့ကဘာကြီးကိုပြိဿာကြီးလိုက်လို့ရှိတယ်ဘာတွေတွေ့နေလဲဆိုရင်အများစုပြိဿာကြီးပျက်စီးတာပဲတွေ့ရအများစုကမ္ဘာလောကကိုကြည့်ရင်ဘာလဲလူရင်ကျင်းမှုတွေပျက်စီးကုန်ကြတယ်ချစ်ခင်ညီညွတ်မှုတွေပျက်စီးကုန်ကြတယ်အလားကူညီရမ်းမင်းလိုတဲ့စိတ်ဓာတ်တွေပျက်စီးကုန်ကြတယ်ဒါကဟို mentally spoiled ပေါ့စိတ်ဓာတ်ပျက်စီးတာ physically spoiled ကတော့ပိုဆိုးတာပေါ့ဗျာအလားစီးမဲ့ကမ်းမဲ့တော်ကြီးတွေမိလောင်သွားတာတို့မျိုးတွေရွာတွေမိလောင်သွားတာတို့လူတွေတောင်းနဲ့သိမ့်နဲ့ခြေပြီးတော့မိနစ်ပိုင်စက္ကန့်ပိုင်အတွင်းမှာသေကုန်တာတို့ဟုတ်လားအေး1985ကနေ86ကိုနှစ်အထိ4နှစ်အတွင်းမှာကမ္ဘောဒီးယားနိုင်ငံမှာလူနဲ့တန်းသေတယ်ဘသူသတ်တယ်လို့မပြောနဲ့ဒေါသကသတ်တာပြိသတ်ရဘသူသတ်လဲတကယ်လူသားသမားဟာဒေါသအဲ့တော့ဘုရားတို့ပြိဿာပေါင်းသူတော်ကောင်းတို့မှာတော့ဒေါသမရှိဘူးလားရှိပါပါဘာလို့လဲအဲ့ဒီဒေါသကိုစီလီကံလေးနဲ့ထိန်းထားနိုင်တဲ့အတွက်ကြောင့်အဲ့ဒါလောက်ကြီးကျယ်တဲ့ပြည့်မှုကြီးတွေကိုဘုရားတို့မလွန်ကျူးကြဘူးဘုရားတို့ပြိဿာမလွန်ကျူးကြဘူးမှန်ရဲ့လားမှန်ပါပါဒါပေမဲ့သူတော်ပေါင်းမသိအောင်ခြေလေးတွေချိုးလေးတွေတော့တတ်တယ်ဗျာတိတ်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 ဟုတ်လားအဲအဲ့ဒါဆိုရင်ကိုပဲပြိသရည်သူကဒေါသကဖြစ်စည်းတာမသိကြဘူးလားသိပါဘူးဗျာလူတွေတောင်းတဲ့သိမ်းနဲ့ကြည်ပြီးတော့မဖြစ်စည်းတောင်းမှပုံမတိတ်ဆန်လေးတွေကိုတိတ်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 ဖြစ်စည်းနေတာဟာကုံလုံးလောက်ပဲထင်တာပါပဲလွတ်တဲ့လူပါရင်အဲ့ဒီလူကိုဘုန်းကြီးကတောင်းပန်ထားပါတယ်မလွတ်တော့ဘူးထင်တာပဲလူတွေကုံလုံးဟာအဲ့တော့အနေနဲ့မြတ်အကုန်လုံးသောသကိုအခြေခံပြီးတော့တတ္တဝါတယောက်ရဲ့ချမ်းသာခြင်းကိုသာမကအသက်နဲ့ခန္ဓာကိုယ်ကိုပါဖြစ်စည်းတာတွေကပြိဿာရေထင်ရှားအဲ့ဒါကြောင့်ကမ္ဘာကြီးရဲ့ပြည့်စည်မှုတို့ရဲ့အခြေခံကြောင်းရင်းသည်တဲ့ဘာလဲဆိုရင်သောသတရားဘာတရားအဲ့တော့ဘုန်းကြီးတို့အဘိဓမ္မာချမ်းမြားတဲ့သုတ်တံချမ်းမြားကိုနှစ်ခုဆက်ပြီးတော့လိလကြီးတဲ့အခါမှာအဲ့ဒီဒေါသဆိုတဲ့စိတ်စေတသိက်တို့ကနေပြီးတော့ဖြစ်စေတာတွေဟာကဘာကြီးမှာဘာတွေလဲဆိုရင်အစိတ်ပေးရယ်မိပေးရယ်လက်နဲ့ပေးရယ်ဘယ်နှမျိုးလဲဒေါသေနဟိဒေါသေစံဒိဋ္ဌလက္ခဏောဒုသောသောသောဒေါသသည်စံဒိဋ္ဌာလက္ခဏောကျန်တဲ့သဘောလက္ခဏာရှိတယ်။ဒေါသသရယပဇာယပဋ္ဌန္တရာကဘောဟောတိဒေါသလွန်ခဲ့တဲ့ကမ္ဘာလောကမှာပဋ္ဌန္တရာကတ်ဆိုရာရောက်တတ်တယ်။မိသားရေပါကတ်လဲ။ဩဗေလီပါကတ်သုံးပါယပိရှိပါသောစုတောင်းတဲ့အထဲမှာတန်စီထားတဲ့အထဲမှာကတ်သုံးပါလွတ်ဖို့လဲပြိဿာစုတောင်းတယ်နော်ကပ်ပါဆိုတဲ့ဒီစလုံးကလူတွေအစုလိုက်အပြုံလိုက်ပျက်စီးခြင်းလို့အဓိပ္ပာယ်ရတယ်ကပ်ပါဆိုတဲ့စလုံးကနောက်တနေရာမှာကပ်ပါဆိုတဲ့စလုံးကဒီကဘာကြီးလို့အဓိပ္ပာယ်ရ
နောက်တနည်းမှာကပ္ပဆိုတဲ့အဓိပ္ပာယ်ကဘာရပြန်တယ်လဲလို့ဆိုတော့အလုံးစုံအကုန်လုံးဆိုတဲ့အဓိပ္ပာယ်ရတယ်ကပ္ပဆိုတဲ့စလုံးလေးကအဓိပ္ပာယ်မျိုးမျိုးတွေ့အဲ့ဒီတော့ခုပြောတာကသတ္ထန္တရာကပ္ပဘာကပ္ပသတ္ထဆိုတာလက်နဲ့ပဲအန္တရာဆိုတာကအမျိုးမျိုးအစားစားလက်နဲ့အမျိုးမျိုးနဲ့အစုလိုက်အပြုံလိုက်သိကြတာကိုသတ္ထန္တရာကပ္ပနော်1948ခုနှစ်ဇူလိုင်လ9ရက်ကတင်လာတဲ့9ရက်ဟုတ်လားမယ်မှားရင်လည်းအဲ့ဒါအရေးတော့မကြည့်ဘူးပြန်ပြီးကိုယ့်အကောင့်ကို search လုပ်အဲ့ဒီတော့ကဂျပန်ပြည်ဟီရိုရှိမာမြို့မှာအမေရိကန်လေတပ်ကသွားပြီးတော့အလူမျိုးပုံတစ်လုံးချတယ်နာဂါစကီမှာတစ်လုံးချအဲ့ဒီအလူမျိုးပုံတစ်လုံးချလိုက်တာတစ်ပြိုင်နဲ့တစ်ပြိုင်နဲ့လူနှစ်သိန်းပြေးသွားတယ်တစ်လုံးနဲ့အဲ့ဒီအမှုမျိုးကိုတီထွင်တဲ့ပုဂ္ဂိုလ်ကြီးတွေကအလုံးပရိုဖက်ဆာကြီးတွေ9ယောက်ပြည်သစ်ပြည်သား1ယောက်ပါတယ်အီတလီသား1ယောက်ပါတယ်အင်္ဂလိပ်1ယောက်ပါတယ်ဂျာမန်1ယောက်ကအလုံးအမေရိကန်နေကြီးပဲအလုံးအဲ့ဒီပုဂ္ဂိုလ်ကြီးတွေဟာယူနီဗာစီတီတွေမှာဓာတုပိရပညာဓာတ်ခွဲပညာယူပပိရပညာအဲ့ဒီပညာရည်တွေကိုသင်ကြားပို့ချနေတဲ့ professor ဆရာကြီးကြီးပဲဒီနေ့ခေတ်ကကြည့်လိုက်လို့ရှိရင်တော့ professor ဆိုတော့တကယ် educated လမ်းတဲ့ပုဂ္ဂိုလ်တွေဆိုပြီးတော့အထူးအလေးပြုအပ်တဲ့ပုဂ္ဂိုလ်ကြီးတွေပေါ့နော်သူတို့ထွယ်လိုက်တော့အဲ့ဒီအမှုပြုဘုန်းကြီးတွေဖြစ်လာနယူးမက္ကဆီကိုပြည်နယ်က Los Alamos ဆိုတဲ့မြို့သားကသက်ကန္တာရမှာဆန်းသတ်တယ်အဲ့ဒီနယူးမက္ကဆီကိုနဲ့ဘုန်းကြီးတို့ကျောင်းတိုက်ဒီရှိတဲ့တက်ဆက်နယ်ကနေချင်းဆက်နေတယ်အဲ့လော့ခ်အလာမိုကိုဘုန်းကြီးတို့သွားကြည့်ဘူးတယ်အဲ့ဒီလူမျိုးပုံဆန်းတဲ့နေရာတွေလည်းသွားကြည့်ဘူးတယ်အလွန်ကြောက်เสียကောင်းလားအမြကြီးတွေမိလောင်ပြီးတော့ချော်တွေဖြစ်နေတာအဲ့ဒီမှာရှိတယ်အဲ့တော့ယင်းပရိသတ်တလုံးတည်းသောဘုန်းချလိုက်တာတစ်ပြိုင်တည်းလူနှစ်သိန်းပြေးသွားအဲ့ဒီထွင်တဲ့ပုဂ္ဂိုလ်ကြီးတွေအဲ့ဒီဘုန်းကိုဘာစိတ်နဲ့ထွင်တယ်လဲဒီထွင်တဲ့စိတ်ကိုနှိုက်ကြည့်ပါပရိသတ်ကြီးနော်ဒီထွင်တဲ့စိတ်ကိုအဲ့ဒါနှိုက်ကြည့်နှိုက်ကြည့်လိုက်လို့ရှိရင်အခြေခံကပါလေဒါတော့ကတရားပဲဟုတ်လားနောဒောသုတ္တရာယပဇာယဝိပေနဝိနတတိတဲ့သောကလွန်မှုတဲ့ကဘာမှာတတဝါတွေအစိမ့်နဲ့ပျက်စီးနိုင်တယ်။ဘာနဲ့။ဩအစိမ့်ဘုံနေလည်းပဲလောက်ကြတယ်။နော်။နောက်တကသောကတတယဝဇာယဧဂိနာဝိနတတိသောကလွန်မှုတဲ့တတလောကမှာမီးနဲ့လည်းပဲပျက်စီးတတ်တယ်တဲ့ဒီသုံးပါလည်းလည်းဘေးရအစိတ်ဘေးရမိဘေးရဘေးကြီးပဲတော့ပါအဲ့တော့လည်းနဲ့အစိတ်မိဆိုတဲ့ဒီတမန်တော်တွေကိုဖြစ်စည်းတဲ့အရာဝတ္ထုကြီးသုံးခုကပေါ်လာတဲ့အကျိုးပေါ့အဲ့ဒီအရာဝတ္ထုသုံးခုကိုတည်တည်နေတော့ကအကျောင်းဖြစ်တဲ့စိတ်ကဘယ်လိုလဲဆိုရင်ဒေါသနော်အဲ့ဒါကြောင့်ဒေါသလွှဲတဲ့ကမ္ဘာလောကဟာတလုံးနဲ့ပဲပြိတ္တကြီးပျက်စီးခြင်းပဲအကျိုးရှိတယ်တဲ့ဘယ်လိုမလားဗုဒ္ဓဘာသာဝင်တို့ရဲ့ဒေါသခရိယတို့ရဲ့ဒေါသအစ္စလမ်တို့ရဲ့ဒေါသဟိန္ဒူတို့ဒေါသဟိုဘယ်ဘာသာမှမကိုးကွယ်တဲ့လူတွေရဲ့ဒေါသဟာဒေါသပဲပြိတ္တကြီးအဲ့ဒါလူမျိုးကိုးကွယ်တဲ့ဘာသာအသားအရောင်ကိုခဏလေးဖယ်ထားအရှိတရားကိုအရှိတအတရားတိုင်းကြည့်ပြိဿယသောသာရှိသူတိုင်းမှာဖြစ်စည်းတဲ့ဆွမ်းအားရှိတယ်သောသာစိတ်ရှိသူတိုင်းမှာဟေး destructive power ဆိုတာဟာအဲ့ဒီဒေါသသားကြီးရအဲ့ဒါကို how to protect ပေါ့ဥစ္စာကိုဘယ်လိုကာကွယ်မလဲ
ဆိုတဲ့အခါမြတ်ဗုဒ္ဓကဒေါသကိုကြောက်ကြံလန်ပြီးတော့အဒေါသလို့ပြောတယ်ဘယ်လိုပြောအဲ့ဒါကြောင့်လူခန္ဓာကိုဖွဲ့စည်းတည်ဆောက်တဲ့အထက်မှာစိတ်အမျိုးအစားအကုန်လုံးမက္ကစီမံအမြင့်ဆုံးပြော89စေတသိက်52ယောက်28အဲ့ဒီထဲမှာဒေါသဆိုတဲ့အကြောင်းကိုပြိသားကြီးဒီလောက်စဉ်းစားမိသူရဲ့ဟိုဘက်ကမြောင်းမြောင်းအဒေါသဆိုတဲ့စိတ်ကဘယ်လိုများလဲဆိုတာနည်းနည်းလေးကြည့်ကြရမယ်နော်အဲစေတသိက်ပိုင်းမှာမေတ္တာစေတသိက်ရဲ့လို့မြတ်ဗုဒ္ဓဟောထားတာမရှိဘူးအဘိဓမ္မာမှာတော့ပြိဿကြီးအဲမေတ္တာကိုဘယ်လိုပြောလဲဆိုရင်အဒေါသလို့ပြောပါအဲစေတသိက်ပိုင်းမှာမေတ္တာစေတသိက်ရဲ့လို့မြတ်ဗုဒ္ဓဟောထားတာမရှိဘူးအဘိဓမ္မာမှာတော့ပြိဿကြီးเออเมตตาကိုဘယ်လိုပြောလဲဆိုရင်အဒေါသလို့ပြောပါတုတ်တံပေါင်းကြောင်းများစွာကြတော့မှပရိသတ်ကြီးအဲ့ဒီအဒေါသကိုအလုံးနန်းလေတော့ဘယ်စလုံးပြောင်းပြီးသုံးတော်တယ်လဲဆိုရင်မေတ္တာလို့ပြောင်းလဲသုံးပါတယ်မေတ္တာဆိုတဲ့ဒီဝဟာရဒီဘယ်ကလာတာလဲဆိုရင်တုတ်တံကလာတာ conventional term ခေါ်တယ်ဒါကမှလုံးလူအများစုသတ္တဝါအများစုကြိုက်ပြီးတော့လက်ခံတဲ့စလုံးကအဲ့ဒါမေတ္တာအဒေါသလို့ပြောရင်သတ္တဝါတော်တော်များများကနားလည်းမလည်ဘူးကြိုက်လည်းမကြိုက်အဲ့ဒါကြောင့်အများစုကြိုက်တဲ့ဇာတ်ကိုမခေါ်လဲဆိုရင်ပုံပေးရှင်တဲ့နော်အများကြိုက်ကြိုက်မကြိုက်ကြိုက်အရှိတိုင်းပြောပြီးဆိုတော့မှအဲ့ဒါက real ခေါ်တာ reality ခေါ်တာ real term ပေါ့တကယ်အရှိတိုင်းပြောတဲ့ဩဟာရဒီတော့ယအာဒေါသဆိုတာဟာမေတ္တာပါပဲလို့ဆိုရင်ဘုန်းကြီးတို့ပြိဋ္ဌာန်မေတ္တာဘာဝနာပေါ်မဲ့ဆိုတဲ့ပုဂ္ဂိုလ်ဟာဘာလို့တာလဲဆိုရင်အဒီစလုံးနှလုံးနဲ့ပဲသဘောပေါက်သွားတယ်ဒေါသကိုတစ်ကဘာလို့တာလဲနှိပ်ထားနှိပ်ကထိန်းထားသုံးကတော့နှုတ်ပစ်ထားဒါအမြင့်ဆုံးအလုပ်ပဲနော်ေပုတ်ကွဲပြီးတော့တခါတည်းထတ်ကြွလာတဲ့ဒေါသကိုထတ်ကြွမလာအောင်မလုပ်တာနှိမ့်တာအေးနှိမ့်ထားတော့ထတ်ကြွမလာဘူးဟောပဲဒီပဲကိုလည်းပဲဟာလာလွန်ကျူးဖို့မဖြစ်အောင်သူ့ကိုမလုပ်ထားအောင်မလဲထိန်းထားအဲ့လိုထိန်းထားလို့ရပြီနှိမ့်ထားလို့ငြိမ့်နေပြီဆိုတဲ့အခါကျတော့မှအဲ့ဒါကိုဆက်လက်ပြီးတော့မလုပ်ရမလဲအကျွဲမဲ့ပယ်နှုတ်တဲ့အဆင့်ကိုစူးစားသွားရမှာဘယ်လိုမို့လားအေးစာလုံးပြောမယ်ဆိုရင်တော့ပြိဿကြီးဝိတိတ်ကမဒေါသကိုသီလနဲ့ထိန်းတယ်လို့ပြောရတယ်ဒါစာလုံးပြောတာတော့ပရိယုဌာနဒေါသကြတော့ပြိဿကြီးမေတ္တာနဲ့ထိန်းတယ်နော်အနုဒယဒေါသကြတော့ဝိပဿနာနဲ့ပယ်တယ်ဆိုတော့ဩသမထရေးတာကြီးဒီအတွဲတော့ဒီစလုံးကသိဖို့တန်ဒါပေမဲ့နေစဉ်သုံးကြတော့ဒါရီယခက်အဲ့တော့နားလည်လို့အောင်ကတော့တောင်းချန်ထက်ကြွလာတဲ့ဒေါသကိုရှိဥစွာမလုပ်နဲ့နှိမ့်ထားလိုက်ပါထိန်းထားလိုက်ပါလွန်ကျူးမှုမဖြစ်အောင်အဲ့တော့ထိန်းထားလို့ရပြီငြိမ်သွားပြီဆိုတော့မှအဲ့ဒါကိုအထဲမှာကိန်းအောင်နေတဲ့ဥစ္စာကိုမလုပ်ပြရမလဲနှုတ်ပြစ်လိုက်ပါတဲ့အဲ့ဒီဒီဥစ္စာကိုအဲ့ဒီဒေါသကိုနှိမ့်တဲ့ဤထိန်းတဲ့ဤမှာအကောင်းဆုံးကတော့ဘာနည်းလဲဆိုရင်မေတ္တာတရားဟာအကောင်းဆုံးပဲတဲ့ပရိသတ်ကြီးဘာတရားမေတ္တာအဲ့ဒါကြောင့်မေတ္တာဆိုတဲ့အဓိပ္ပာယ်ကချစ်ထားလို့ပရိသတ်ကြီးဘာသာမပြန်ချစို့နဲ့เนาะချစ်ထားလို့ဘာသာပြန်ရင်ရလာတဲ့အကျိုးဟာအေးချမ်းမှုမဟုတ်ဘူးပူလောင်မှုဖြစ်တတ်တယ်ဘုဒ္ဓဂါကြီးတွေဒကမကြီးတွေဒီမဲ့ချစ်ပြီးနေနေတာအဲ့ဒါအများကြီးပါတာပဲဒီထဲမှာတယောက်တည်းနေတဲ့လူတောင်မှအင်းဒိတ်ဒိတ်ချစ်တာရှိရင်ရှိမှာပေါ့ရလကဘာလဲဆိုတော့တော့ကပဲနော်ချစ်တယ်ဆိုလို့ရှိရင်ကြိုးစားတာကချစ်သူနှုတ်ဦးတို့ကြိုးစားတာကဘာလို့ဖို့ကြိုးစားလဲဆိုလို့ရှိရင်ပေါင်းတယ်ပေါ့ဘာလို့ဖို့ပေါင်းတယ်ပေါ့
ပေါင်းသင်းတယ်ဆိုတာကသူစီကတစုံတစ်ခုသောဟလာခံစားမှုကိုယ်ထံကတစုံတစ်ခုသောခံစားမှုအဲ့ဒီနှစ်ခုကိုအပြန်လန်မျောလင့်ပြီးတော့ပေါင်းကြတာအဲ့ဒါကြောင့်ပေါင်းသင်းဆက်ဆံခြင်းဆိုတဲ့အဲ့ဒီ association ဟာနောက်ဆုံးကြတော့ဘယ်မှာသွားဆုံးလဲဆိုတော့ separation နော်ခွဲခွာခြင်းမှာဆုံးသတ်တာပေါင်းသင်းသူတို့ဦးတို့သည်ဘယ်မှာဆုံးသတ် association will be ended in separation ဓမ္မစကြာမှာသွားရွတ်ကြည့်လိုက်ပြီးရဟိဝိပယောကောသူခေါ်မဟုတ်ဘူးနော်ပြီးရဟိဝိပယောကောပြီးရဟိจิตသူတွေနဲ့ဝိပယောကောခွဲပြီးတော့နေရတယ်ဆိုရင်ဘာဖြစ်လဲဒုက္ခရောက်တယ်တဲ့ပြီးရဟိဝိပယောကောကိုသူခေါ်လို့ဟောထားရင်မဆိုးဘူးခုကမဟုတ်ဘူးဒုက္ခဟောတာအဲ့ဒီတော့ဘုရားတို့ပြိဿအဖြေကဘာဒုက္ခလဲဆိုတော့သောကဖြစ်လာတာဝိပယောကဒုက္ခအဲ့ဒါကြောင့်ဆိုနေတဲ့ဒီဘေကတော့မေတ္တာဆိုတာကိုချစ်ထန်လို့ love လို့ဘာသာမပြန်ဘူးဟုတ်လားမေတ္တာကိုဘယ်လိုဘာသာပြန်ခြင်းလဲဆိုတော့ non hatred ဘာသူကမှဒေါသမျက်လုံးနဲ့မကြည့်ဘူးဒေါသစိတ်နဲ့မစင်စားဘူးဘာသူကမှသောတာလွှမ်းမှုပြီးတော့မုံဒီမှုမပြုတ်ဘူးအဲ့ဒီဥစ္စာကိုဘာခေါ်လဲအဒေါတာခေါ်ကြည့်လိုက်အဲ့ဒါဆိုလို့ရှိရင်မေတ္တာဘာဝနာပွားများတဲ့ပုဂ္ဂိုလ်ရဲ့ခြင်းစဉ်အခြေခံဟာကြိုးစားရမှာကဘယ်သူကမှဘယ်အကြောင်းကြောင့်မှစိတ်မဆိုးအောင်အမြင့်မထွက်အောင်ကြိုးစားရမယ့်ခြင်းစဉ်ဟာအဲ့ဒါ fundamentalprinciple of a loving kindness ပဲမေတ္တာရဲ့ဒါအခြေခံစည်းမျဉ်းကဘသူကမှစိတ်မဆိုးအောင်စဉ်းစားပါဘယ်လိုလဲပရိသတ်ဘသူကမှအမြင့်မထွက်ရအောင်စဉ်းစားပါဒေါသရဲ့အာယုံကအနိဋ္ဌအာယုံဘာအာယုံလဲမကောင်းတဲ့ဘက်ကကြီးကြည့်တတ်တယ်နော်မေတ္တာရဲ့အာယုံကအိဋ္ဌအာယုံဘာလဲအကောင်းကိုကြည့်ကြည့်တတ်တာမေတ္တာဘယ်လိုလဲအဲ့တော့ဘုန်းကြီးတို့အပြီးတော်မှာမနာပဘာဝဓာတနာပဒဋ္ဌာနာမေတ္တာမေတ္တာမေတ္တာလို့ဆိုတာမနာပဘာဝဓာတနာပဒဋ္ဌာနာနိသေစရာဝါမြောက်စရာจิตတ်စရာကောင်းတဲ့အချက်အလက်ကိုရွေးချယ်ရွေးချယ်ပြီးကြည်ချင်းကြားချင်းစဉ်းစားချင်းဟာမေတ္တာတရားရဲ့အခြေခံဖြစ်တော့တယ်လို့ဓာတ်တဘာကောင်းစွာမသွေမှတ်ထိုက်ပါပဲကုန်သတည်းဘိဒာရဲ့စလုံးတစ်လုံးရအောင်ယူသွားမနာပဘာဝဒသနာပါတယ်လေမနာပဘာဝဒသနာပြန်ပြောပါမနာပဘာဝနော်ဒသနာဆိုတာကတော့ရှုတာပဲကြည်တာပဲဘာကိုကြည်တယ်လဲဆိုရင်မနာပဘာဝကိုကြည်ရဘာကိုတယောက်နဲ့တယောက်ကြည်ကြတဲ့အခါမှာကြားကြတဲ့အခါမှာစဉ်းစားတဲ့အခါမှာတယောက်ဒီအခြားတယောက်ရဲ့အပေါ်မှာမနာပဘာဝကိုပဲကြည်ပါတဲ့ဘာကိုကြည်ပဲပါလေမနာပဘာဝဆိုတာမနာပဘာဝဆိုတဲ့စလုံးကိုနားလည်ခြင်းနဲ့ဆန့်ကျင်မဲ့စလုံးတစ်ခုထုတ်လိုက်အမနာပဘာဝပါရလေအေးအဲ့ဒါအန်တိုနင်ခေါ်တယ်နော်ဆန်ကျင်ဘက်ဟိုဘက်ကစလုံးတစ်လုံးထုတ်လိုက်ရင်ဒီဘက်ကမနာပဘာဝဆိုတဲ့စလုံးကအဓိပ္ပာယ်ပြန်စရာမလိုတော့ဘူးအလိုလိုနားလည်သွားတယ်အမနာပဆိုတာပါလေလူတစ်ယောက်ရဲ့ပုံမှာ unpleasant ပေါ့နေ့သက်စရာခြေနှက်စရာဝမ်းသာစရာဘာမှမရှိမကောင်းတဲ့မှန်သမျှဘာခေါ်အမနာပနော်လူတယောက်ရဲ့မကောင်းတဲ့အပြစ်အနာအဆာ
ဟလာမကောင်းတဲ့အကျင့်ဇယမကောင်းတဲ့မသမယခေါ်ရဆိုအမနာပအဲ့တော့အမနာပဆိုတာကိုနားလဲရင်ဟိုဘက်ကမနာပဘာသာပြန်လိုက်တော့လူတယောက်အပေါ်မှာအကောင်းကိုကြည့်ကြည်ပြိသတ်ဘာဝေးကြည့်အေးဘုန်းကြီးတို့ပြိသတ်ကဘာမှာဖုံဖြူတုတ်တဲ့ဆိုတဲ့နေရာမှာလေနှမျိုးရှိတယ်နော်physically advanced ဖြစ်ပေမဲ့တခါတခါ mentally ပိုး啊အဲ့ဒါဆိုရင်အဲ့ဒီတိုင်းပြည်အဲ့ဒီလူမျိုးတကယ်တိုးတက်တယ်လို့မဆိုနိုင်အာယုံဝတ္ထုပစ္စည်းတွေတက်လိုက်တာဟိုလဘောင်မှာအိမ်ဆောက်ပြီးတော့နေခြင်းနေမဲ့စိတ်ဓာတ်ကအဲ့ဒါကောင်းတာနဲ့မကောင်းတာဒီနှမျိုးလုံးမမသိဘူးဆိုရင်အဲ့ဒီလူမျိုးဟာတကယ်ဆင်းရဲတဲ့လူမျိုးဖြစ်သွားမယ်အိုးတေဘုတ်ထဲမှာဓမင်းရည်လေးစားနေပဲသောက်နေစေကာမူစိတ်တက်ကြွယ်ဝရဲ့အဲ့ဒီပုဂ္ဂိုလ်ဒီဟာဖွံ့ဖြိုးတိုးတက်တယ်လို့ခေါ်တယ်။ဘာအရေးကြီးလဲဆိုရင် mentally progress ကဘူအရေးကြီးတယ်။ဒီကလေးဘုန်းကြီးတို့လိုက်ပြီးတော့ပြောပြနေတာဟာလေ။ဘာလဲဆိုလို့ရှိရင်အလုံးသောအမျိုးသားအမျိုးသမီးတွေဘာဖြစ်ဖို့လဲဆိုရင်စိတ်ဓာတ်ဖွံ့ဖြိုးတိုးတက်ဖို့ဟုတ်လား။မှန်ပါဗျာ။ကိုဘာသိသွားတယ်လဲဆိုရင်ဩမေတ္တာလို့ဆိုတာဘသူကမှစိတ်မဆိုးစရံဒါမေတ္တာအဲ့ဒီမေတ္တာကိုဘာနဲ့စတင်ပြီးတော့ဘယ်လိုလုပ်ကျင့်သုံးမလဲမနာပဘာဝဒါနကကျင့်စဉ်နဲ့ကျင့်မယ်ဘာကျင့်စဉ်မနာပဘာဝဒါနကဆိုတာဘာလဲဆိုရင်အကောင်းဘက်ကကြည့်တာဘယ်ဘက်ကအေးuniversity အသီးသီးမှသင်တယ်နော်ဗေဒဗေဒဆိုပြီးတော့အခုဒါသနိကဗေဒဆိုတာတော်တော်ခေစားအဲ့ဒီဒါသနိကဗေဒတွေဘယ်လောက်ပဲခေစားစေကံမှုလောကကြီးကိုအဲ့ဒီကြည်တတ်အောင်သင်ပေးတဲ့ဤကိုအဲ့ဒီထဲမပါဒါသနိကဗေဒကိုတကယ်သင်ကြည့်ပါလူလူချင်းကြည့်တဲ့ဤတွေသူတို့မပါမြတ်ဗုဒ္ဓကဟောဒီမှာဒါသနိကဗေဒပြောထားတယ်လူလူချင်းကြည်ကြကြားကြစဉ်းစားကြရင်တဲ့ပရိသတ်ကြီးဘယ်ဘက်ကရွေးကြည့်ရကောင်းဘက်ကကြီးရွေးကြည့်တကွာလုံးလူကောင်းတွေကြီးရမယ်ဟုတ်လားမှန်ပါပါဗျာလူတယောက်ဒီကိုယ်နဲ့အလုပ်လုပ်တယ်နှုတ်နဲ့ပြောပြီးတော့လုပ်တယ်စိတ်နဲ့လုပ်တယ်လူတယောက်တနေ့ကိုအလုပ်ပဲနှမျိုးလုပ်အဲ့တော့ကိုယ်နဲ့လုံးတဲ့အလုပ်တွေဘလောက်ပဲမကောင်းစေကံမူဘာသာကထွက်လာတဲ့စကလုံးလေးတွေလှပြီးကောင်းနေလို့ရှိရင်လေအိုးဒီလူဟာဝစီကံသိတ်ကောင်းတဲ့လူပဲလူကောင်းဟဲ့ဆိုလိုက်လို့ရှိရင်သူလှုပ်တာတွေဘလောက်မကောင်းကအပြောကောင်းတာနဲ့ပဲသူလူကောင်းဖြစ်သွားရောအဲ့ဒီလူကိုစိတ်ဆိုးလို့မဖြစ်တော့ပါကောင်းနေလို့ပြောသိကောင်းနေတဲ့အတွက်ကြောင့်မလို့လူကောင်းကျေစုတင်တယ် good speaker သူဟာအာတခါတခါကျတော့အပြောကအလွန်ဆိုးပဲကိုယ်အမှုရန်နဲ့လုပ်တဲ့အလုပ်တွေအကုန်ကောင်းပိတ်ကလေးနဲ့တခါတည်းထူးသလိုကိုပြောတာပဲကျွဲလို့နွားလို့ကိုဆဲဆိုပြီးတော့ပြောတာဒါပေမဲ့သူလုံးထားတွေကအလုံးကောင်းတယ်ဆိုရင်ဘာကြည့်မလဲပဇာကိုမကြည့်နေတော့အလုတ်ကိုကြည့်လိုက်။ကာယကံကောင်းနေလို့ရှိရင်အဲ့ဒီလူဘာဖြစ်လဲ။လူကောင်းပဲပေါ့။ဟောအကောင်းရလားဗျာမီးလူကောင်းရလားဗျာမီး။နော်။အာတချို့ကျတော့ကိုယ်မူရလည်းမကောင်း၊နှုတ်မူရလည်းမကောင်း၊စိတ်ထားလေးပဲကောင်းနေအပြောလည်းမတတ်ဘူးအလုတ်လည်းမတတ်။ဟောမလုတ်တတ်လို့မှားတာနော်။မပြောတတ်လို့အပြောဆိုးတာနော်။ဒီလူစိတ်ထားတော့ကောင်းနေဟေးဆိုတော့ဟောလူကောင်းရသွားဗျာ။အကောင်းတွေကြီးပြရဘူးလားအဲ့ဒါပါခြင်းစဉ်မနာပဘာဝဒသနာဒသနိကဗေဒနော်မြတ်ဗုဒ္ဓသင်ကြားပြတာတော်မူသောဒသနိကဗေဒဘာကိုကာကွယ်တဲ့နိလေဆောင်တူပရိုတက်တဲ့အင်္ဂါနော်ဒေါသအာဃာတတွေကိုကာကွယ်ဖို့ပယ်နှုတ်ဖို့ထိန်းချုပ်ဖို့ရန်အတွက်ပရိသတ်ရဲ့လူတွေကိုကျေးဇူးတင်စရာရှာကြည့်တဲ့လူကောင်းကြီးရအဲ့ဒီကျေးဇူးကိုပြန်ခေါ်အောင်မေးသွားမှဆိုလို့
မနာပဘာဝဒါသနာဟုတ်ပြီကံထဲမှာရည်ရည်ပြည့်ရှိတယ်ဟောဒီခရမ်းသုံးကဒီနဲ့တခွေကຫນွေခေါင်းပေါင်းဆိုရင်ကံရည်ပောက်တာများနော်မှန်ပါဗျာကံထဲမှာရည်ရည်ရှိတယ်တကူကဆုံးဟာရည်တော့မလို့ဟေးဆိုကံပေါင်းရိုးအတွက်သာခွက်ကြီးနဲ့ကံရည်ရည်စင်ကြည့်လိုက်တော့ဟာရည်မျက်နှာပြင်တစ်ခုလုံးမှာဒိုက်တွေရောမော်တွေရောကြာတွေရောပုံဖုတ်ရည်ကိုမပြောင်းအဲ့တော့လူတယောက်ကစိတ်ပြက်သွားရေတောက်ချင်စရာကိုမကောင်းဘူးပါဒီကံထဲမှာဒိုက်တွေဖြေတာတွေကြီးပဲပြောဖို့ဘုရားကြည့်လိုက်ဒိုက်တွေဖြေတာတွေကြီးပဲဆိုတော့ရေတောက်မပါတော့တဲ့မရှိတော့တဲ့အဓိပ္ပာယ်ကြီးဖြစ်ဘာတွေပါလေကြီးဒိုက်တွေနဲ့ဖြေတာတွေကြီးပဲဆိုရေမရှိဘူးအဓိပ္ပာယ်ကြီးတောင်းရအောင်ပြောလိုက်ပုံကအဲ့ဒါဒေါသနဲ့ပြောတာအဲ့ဒီဒိုင်းနဲ့ပေတာကြီးတဲ့လူဟာဒိုင်းနဲ့ပေတာကိုဖောက်ပြီးတော့အောက်ကရေကိုမကြည့်နိုင်တဲ့လူဟာအဲ့ဒါရေငတ်တာပဲဒိုင်းနဲ့ပေတာအပေါ်ယံလောက်ပဲကြီးတဲ့ဆိုရင်အပေါ်ယံကဒိုင်းပေတာလောက်ကြီးတဲ့ဆိုရင်အဲ့ဒီလူဘာဖြစ်လဲအလုံးကရေနဲ့မဲ့အေးချမ်းခြင်းတယ်နော်ရင်အေးတောက်ခြင်းလေဆိုရင်အပေါ်ယံလွှမ်းတဲ့ဒိုက်တိပေရာတွေကိုဖယ်ရဒိုက်တိပေရာတွေကိုဖယ်လိုက်နိုင်တဲ့ပုဂ္ဂိုလ်သည်ရည်ကြီးရည်အေးရအဲ့ဒါမဖယ်နိုင်ရင်တော့ဒိုက်နဲ့ပေရာလောက်ကြည့်ပြီးစကားပြောရင်တော့ကံကြီးတကံလုံးပြစ်လိုက်ရမယ်တဲ့ရည်ကြီးပေါင်းရမှာမဟုတ်အဲ့တော့ဘာခေါ်လဲမန္တပဘာဝဒသနပဒါဌာနရင်ကြီးနဲ့ရေမော်ကိုဖဲရှားအောက်ကရေကြီးကိုခတ်တယ်လို့လူလူချင်းပေါင်းတဲ့ဆက်ဆံတဲ့အခါမှာတယောက်နဲ့တယောက်ကြည့်ကြရင်ကာယကံမကောင်းရင်ဟိုဖဲလိုက်ဖဲလိုက်အဲ့ဒါမယူနဲ့ဝစီကံကောင်းသလားကောင်းတယ်ဆိုရင်လူကောင်းလို့ဆိုပြီးသူ့ကိုယူထားဝစီကံမကောင်းရင်လည်းပဲအဲ့ဒါမယူဘူးမကြည့်ဘူးကာယကံကောင်းရင်လူကောင်းဆိုပြီးတော့ကျေးဇူးတင်ထားကာယကံဝစီကံမကောင်းပေမဲ့စိတ်ကောင်းရင်မနောကံကောင်းလို့လူကောင်းမဲဆိုကျေးဇူးတင်ထားရင်ကောင်းတာလေးဒီကြီးရွေးရွေးယူသွားတဲ့အတွက်ကြောင့်ပရိသတ်ရေလူကောင်းတွေလူကောင်းတွေကြီးသူမရဘူးလားမရပါဘူးခင်ဗျအဲဒီလိုမနာပဘာဝဆိုတာကိုဒါသနလုံးနိုင်ရင်တဲ့ပရိသတ်ရေကိုယ်ရင်ထဲမှာဒေါသတက်မလာတော့ဘူးပေါ့ဗျာသောတာတက်မလာတဲ့အတွက်ကြောင့်ကိုယ်ရင်ထဲမှာအေးချမ်းနေတယ်ဆိုတဲ့အကျိုးကိုကိုယ်ကိုယ်တိုင်ပဲချက်ချင်းရအဲဒီလိုအကောင်းကြည့်ပြီးတော့မှရင်ထဲမှာသောတာကင်းပြီးတော့မှအဲ့ဒီပုဂ္ဂိုလ်ကာယကံကောင်းလို့ကောင်းနေတဲ့အဲ့ဒီလူကချမ်းသာပါစေဆိုလိုက်ရင်အဲ့ဒီပို့လိုက်တဲ့ဒီမေတ္တာဟာသူ့စီရောက်သွားတယ်ဝစီကံကောင်းလို့ကောင်းနေတယ်မနောကံကောင်းလို့သုံးမဟုတ်ကာယကံကောင်းလို့သုံးပါလုံးကောင်းကောင်းနှစ်ပါးပဲကောင်းကောင်းတစ်ပါးပဲကောင်းကောင်းလူကောင်းမယ်လို့ရွေ့ရွေ့ကြည့်ပြီးတော့ကောင်းတဲ့လူကိုကောင်းတဲ့အတိုင်းပရိသတ်ကြီးစိတ်ကောင်းလေးတွေလွတ်လွတ်နေတာဟာဓမ္မတပို့နေတယ်ခေါ်တာပဲဟုတ်လားအေးအဲ့ဒါကိုမနာပဘာဝဒသနာပဒဌာနာနေသက်ဆရာဝံမြောက်ဆရာကျေနပ်ဆရာကောင်းတဲ့အချက်လည်းကိုရွေးချယ်ရွေးချယ်ပြီးကြည်နိုင်ကြားနိုင်စဉ်းစားနိုင်ကြတဲ့ဆိုရင်မေတ္တာတရားထွန်းကားလာလိမ့်မယ်လို့ဓာတ်ဘာကောင်းစွာမသိမှတ်ထိုက်ပါပေကောင်းသတည်းနောက်တစ်မျိုးစဉ်းစားပေါ့ကာယကံလည်းမကောင်းဘူးဝစီကံလည်းမကောင်းဘူးမနောကံလည်းမကောင်းဘူးကိုယ်နှုတ်စိတ်သုံးပါးဘာမှမကောင်းတဲ့လူဆိုးသက်သက်တွေ့နေရင်ဘယ်လိုလုပ်မလဲကိုရောလို့ပရိသတ်ကမေးစရာရှိတယ်အဖြေကအဲ့ဒီပုဂ္ဂိုလ်ကိုအကောင်းကြည့်မရတော့တဲ့အတွက်ကြောင့်မလို့အဆိုးသွင်းပြီးတော့ပြစ်မထားလိုက်ရအစိုးစရင်ကိုတစ်ဖက်သက်သွင်းပြီးတော့လုံလုံးကြီးသွင်းပြီးတော့သူ့ကိုပြစ်မထားလိုက်ပဲတဲ့အဲ့ဒီလူကြတော့ဘယ်လိုလုပ်မလဲဆိုမေတ္တာမပို့နိုင်ရင်ကရုဏာပို့ရပဲတဲ့။ဘာလဲ?ဒုစရိုက်10မျိုးစလုံးနော်။က
ကာယဒုစရဝစီဒုစရမနောဒုစရအဲ့ဒီဆံမျိုးစလုံးကိုလွန်ကျူးထားသောကောနုစိတ်သုံးပါလုံးလုံးလုံးမကောင်းသောလူမိုက်လောက်သနာစရာကောင်းတဲ့တတ္တဝါဟာတခြားမရှိအဲ့ဒါလောက်မိုက်ကောနုစိတ်သုံးပါလုံးအကုန်လွန်ကျူးလို့မိုက်ထားတဲ့တတ္တဝါရဲ့လာရသည်ပရိသတ်ကြီးဒုက္ခတိနဲ့ဒုက္ခပဲရှိတယ်ဗါတဲ့ဒုက္ခတိဆိုတာမကောင်းသောဘဝဒုက္ခဆိုတာဒီဘဝမှာလဲသူဆင်းရဲဩသူတော့ဆင်းရဲတော့မှာပဲဟုတ်လားဒါတော့ကောနစီသုံးပါလို့ဘာမှမကောင်းတဲ့လူဆိုးတက်တက်သည်ဘာဖြစ်တော့မှာလဲမကောင်းတဲ့ဘဝရောက်ပြီးတော့ဆင်းရဲဒုက္ခအပြည့်သူခံရတော့ဒုက္ခအပြည့်ခံရတော့မဲ့တတ္တဝါကိုကြည့်ရင်အဲ့ဒီဒုက္ခမှလွတ်ပါစေဆိုတဲ့စိတ်ကိုပဲမွေးရပါတဲ့သူ့အတွေ့။ဘာမွေးရမလဲ။ဒုက္ခမှလွတ်ပါစေလို့ပါ။အေးမေတ္တာကတော့အိုးကိုရောကိုလည်းချမ်းသာပါစေစိတ်လေးချမ်းသာပါစေဆိုတာမျိုးလုပ်တယ်နော်။ကရုဏာကတော့အဲ့ဒီလူဒုက္ခမဖြစ်ပါစေနဲ့။ဖြစ်ရင်လည်းအဲ့ဒီဒုက္ခမှမြန်မြန်လွတ်ပါစေဆိုတော့အဲ့ဒါကိုဘာခေါ်လဲကရုဏာ။ပရိသတ်ရေမကြံတော့ဘူးမဟုတ်လားမှန်ပါဗျာအေးကိုနောက်စိတ်သုံးမှတဘာမှကောင်းတဲ့လူကိုလူကောင်းလို့ကျေးဇူးတင်ပြီးတော့မေတ္တာပို့ကိုနောက်စိတ်သုံးမှလုံးလုံးမကောင်းတဲ့လူကိုတော့ဩဒုက္ခအကြီးအကျယ်ဖြစ်တော့မှာပဲလို့တွေးပြီးတော့သူအဲ့ဒီဒုက္ခတွေမခံစားမရစေနဲ့အဲ့ဒီဒုက္ခမှအဲ့ဒီလူလွတ်ပါစေဆိုတော့ဘာဖြစ်သွားလဲမှန်ပါဗျာဩပရိသတ်ရေအဲ့ဒါဗြဟ္မဝိဟာရခေါ်တယ်နော်ပါပါနာသာခௌတာမသရေကိဉ္စီယေနဝိညုပရိဥပဝတေယောဒုခိနောအခေမိနောဟွန္တုသဗ္ဗတတ္တဘဝန္တုဒုခိတတ္တနာသာခௌတာမသရေကိဉ္စီယေနဝိညုပရိဥပဝတေယောဒုက္ခိနောဝါခေမိနောဟွန္တုသဗ္ဗတတ္တဘဝန္တုဒုက္ခိတတ္တဟောဒီလူတွေကုံလုံးလောက်နီးနီးရတယ်ဘယ်ထဲကစာပိုက်ပါလဲဟောပရိတ်ကြီးဆိုပြီးတော့ရှေးစတော်ကြီးတွေစီမံထားပြိဋကသုံးဘုံနိကေ၅ရပ်ကနေလောကကြီးမှာနေစဉ်သုံးလို့ဖြစ်လောက်တဲ့သောတန်တွေကိုရွေးထုတ်ပြီးတော့စာအုပ်ကလေးသေးသေးလေးလှုပ်လိုက်တာတကယ်တော့နိဂေကြီးတွေကထုတ်ထားဟောနိဂေကြီးတွေတဲမှာအရှိတိုင်းဒီတိုင်းထားရင်ဘုန်းကြီးတို့ပရိသတ်လက်လမ်းမမီဘူးနော်အဲ့ဒါတွေကနှုတ်ပေါ်လေးထုတ်ပြီးတော့စာအုပ်သေးသေးလေးရေလှုပ်လှုပ်ပြီးတော့နာမည်ကလည်းတက်လိုက်တော့သိလူကြိုက်တာပေါ့ဗျာပရိတ္တပေးတဲ့နာမည်ကပေးကြည့်ဘယ်လိုလဲပရိတ်နော်အဲ့တော့ဖတ်တယ်ပရိတ်တယ်နော်အဲ့ဒီသုတ်တွေ73လုံးအကုန်လုံးဟာမြတ်စွာဘုရားဟောတာကြီးပဲဒီ73လုံးမြတ်စွာဘုရားမြောက်ပိုင်းမဟာယာနမှာရွတ်တဲ့မဟာယာနဘုန်းကြီးတွေပရိတ်ရွတ်တယ်သူတို့ရွတ်တဲ့ပရိတ်ကြီးပရိသတ်ကြီးဘုရားဟောမဟုတ်အဲ့ဒီလာမားတွေဘုန်းတော်ကြီးတွေသူတို့စီမံထားတဲ့မန္တမန္တရားတွေကိုပရိတ်ဆိုပြီးတော့ရွတ်ကြတယ်အဲ့တော့ဘုန်းကြီးတို့ရတဲ့ပရိတ်ကဘုရားစကားဟောမြောင်းပိုင်းသာသနာမဟာယာနမှာရတဲ့ပရိတ်ကအဲ့ဒီဘုန်းကြီးတွေရဲ့စကားမကွာဘူးလားမှန်ပါဗျာအဲ့ဒီလိုလည်းပဲနှိုင်းရှင်ပြီးတော့နားလည်သင့်တယ်နာသာခௌတာမသရေကိစီယေနဝိညုပရိဥပဝရေယောပရိတ်ဆိုတာကကာကွယ်ခြင်းတားဆီးခြင်းprotection from danger protection from enemy ယံသူတွေအန္တရာယ်တွေကိုကာကွယ်ကိုဘုန်းကြီးပြောနေတော့ဒေါသကိုကာကွယ်ဖို့အကောင်းဆုံးသည်မေတ္တာလို့ပြောနေတယ်ဘာကိုကာကွယ်ဖို့ကမ္ဘာလောကကြီးကိုဘေးဆိုးကြီးသုံးမျိုးဖြစ်စေပြီးတော့ကမ္ဘာလောကကြီးကိုဖြစ်စည်းသောဒေါသကာကွယ်တဲ့နေရာမှာမေတ္တာသည်အကောင်းဆုံးလို့အခုပြောတယ်အဲ့ဒါဆိုလို့ရှိရင်ဘုန်းကြီးတို့ပရိသတ်နေ့စဉ်အများစုယူဆလက္ခဏာနဲ့နည်းနည်းလေးကြွားသွားလိုက်မယ်နည်းနည်းမဟုတ်ဘူးတော်တော်ကြွားသွားလိုက်
နေစေလူသားအများစုယူဆတာကပရိတ်ပရိတ်ဆိုတာဟာအိုးဓာရီလန်နေလေးတွေများတွေရေတွေမီးတွေမွေတွေကင်းနေသခိုးတွေဓမြတွေဟမ်ဘုတ်ပြိတာကဝေတစေဘလူသရေတွေအဲ့ဒါတွေကာကွယ်ဖို့လို့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဒီလူအများစုယုံကြည်ထားတာမှန်တယ်မို့လားเออเอราเอสตาเนเอนิมีเนาะอเปญจันทุบามาอีมจิตะเยบลูบุพเจตากวยเตเสยีมีบามาตะลอกอีมจิตะบวะตะคะจုံญินมะจုံเมปริตานีปูยีจีดากอินทาเนเอนิมีอต้วยจันทุปูยีจีเลบาเลกิเลสาชีตุดันมาอต้วยจันทุชีเลအဲ့ဒီကိလေသာနဲ့အထက်ဘဝပဲသွားသွားနတ်ပြည်6ထမြမ20ပရိသတ်ကြီးကိလေသာနဲ့သွားနေသမျှအဲ့ဒီပုဂ္ဂိုလ်သည်ယံသူနဲ့သွားနေတာပဲဟုတ်လားမှန်ပါပါဘုပြောနေတဲ့ဒေါသကိုထိဒါနိုင်ရင်အဲ့ဒီပုဂ္ဂိုလ်နည်းနည်းတော်တယ်ယံသူကိုအဲ့ဒါချုပ်ထားသလိုပဲထိမရနိုင်လို့လွတ်ပဲလဲလို့အဲ့ဒီဒေါသကလွန်ကျူးပြီဆိုတာတဲ့တပြိုင်နက်တည်းကိုယ်တော်သားကကိုယ့်ကိုဒုက္ခပေးပြီတဲ့ကိုရသူကကိုယ့်ကိုပြန်နှိပ်ဆက်သွားတာအဲဒါကြောင့်အရေးကြီးတဲ့ကိစ္စကတော့အတွဲရန်သူကိုကာကွယ်ဖို့ရန်ကပို၍အရေးကြီးပါလေเนาะဘာကြောင့်လဲဆိုတော့ဟိုးအဝိဇ္ဇိအတိဒုက္ခပေးနိုင်တာအတွဲရန်သူကအပြည့်ရန်သူဒီတဘဝတစ်ခါတလေလောက်ပဲနှိပ်ဆက်ပါလေပြည့်ရန်သူကာကွယ်ဖို့ရန်ပရိသတ်ကြီးဒီလောက်အရေးကြီးဘူးအဲ့ဒါကြောင့်မြတ်ဗုဒ္ဓကခုနကဩဝါဒတရားပြီးတော့မူထားတာလှန့်ကြည့်ပါနာသခௌဒမာစရေကိဉ္စီယေနဝိညုပရိဥပဝရေယောရှစ်လုံးစာလေးနှစ်ပတ်အဲ့ဒီမှာဖြတ်တာနာသခௌဒမာစရိကိဉ္စီယေနဝိညုပရိဥပဝရေယောဘိကဝေယဟံတုပရိသူရဘဖြစ်ကုန်သောဝိညုပညာရှိတို့သည်ယေနအခြင်းမှာကောင်းတဲ့အမှုတစ်စုံတစ်ခုကိုပြုမိတဲ့အတွက်ကြောင့်ဥပဝရေယောကဲ့ရဲ့ဆွဆွဲကြကုန်ရာ၏ဘေကဝေယံတို့တန္တတိသတ္တုသို့သဘောရှိတဲ့ပညာရှိသူတော်ကောင်းကဲ့ရဲ့ဘွယ်ဖြစ်သောပါပမကောင်းမှုကိုခုတ်တံပြီးသိငယ်တဲ့အမှုလေးပင်ဖြစ်လင်ကစားကိဉ္စီတစုံတစ်ခုကိုမြတ်နအာစရိမလုံချူကြပါနဲ့ယဟန်တို့ပညာရှိတွေကဲ့ရဲ့ဘွယ်ဖြစ်သောမကောင်းမှုဆိုရင်သိငယ်တဲ့အမှုလေးပင်ဖြစ်လင်ကစားနည်းနည်းလေးမှမလွန်ကျူးကြပါနဲ့ဉာဏ်ထောက်ယဟန်တို့ပြာရှိသူတော်ကောင်းကဲ့ရဲ့ဘွယ်ကောင်းသောကဲ့ရဲ့ဘွယ်ဖြစ်သောမကောင်းမှုဆိုရင်ခௌဒ်ဆိုတာသိငယ်လားရှင်းရှင်းကလေးနော်ပြန်ရှိတယ်ကဲပဲဖြစ်တဲ့မကောင်းမှုကိုသီးသီးလေးပဲဖြစ်ဖြစ်နည်းနည်းမှမလွန်ကျူးနဲ့အဲ့ဒီဥစ္စာဟာပရိသတ်ကြီးရွတ်ဖို့ဖတ်ဖို့ဆိုတာတဲ့လိုင်းနာကျင့်သုံးဖို့ပေးနေတဲ့ဩဝါဒဗျာဘုရားဟုတ်ပါဘူးဗျာရွတ်နေတာလိုက်တော့မလိုက်နာပြန်ရှိသူတော်ကောင်းနေကဲရဲ့ဆရာကောင်းတဲ့မကောင်းတဲ့အချင်းစိုးကိုသိငယ်တဲ့အမှုလေးဖြစ်ဖြစ်နည်းနည်းမှမလွန်ကျူးနဲ့ခௌတံပိသိငယ်သောအမှုလေးပင်ဖြစ်လင်ကစားကိဉ္စီတစုံတစ်ခုကိုမြနအာစရေမလွန်ကျူးကြနဲ့အဲ့ဒါဟာလူတွေအလုံးဒုစရိုက်မှုသိသိကလေးကိုပင်လည်းရှောင်ကျင်စေခြင်းလို့ပြီးတော့ဩဝါဒအဆုံးအမဖြစ်ပါတယ်ပရိသတ်ကြီးမေတ္တာသုံးလည်းပဲမဟုတ်ပါဘူးရွတ်ဖတ်ဖို့လည်းပဲတကယ်မဟုတ်ပါဘူးတကယ်တော့အဲ့ဒါကကျင့်သုံးရဖို့ပဲအဲ့တော့ယေဘုရားတို့ပရိသတ်ကြီးအစင်အလာတွေကနေပြီးတော့ဘုရားတို့ပရိသတ်မှာဘာလို့လဲဆိုရင်
အသိဉာဏ်ဖွံ့ဖြိုးတိုးတက်ဖို့လိုတယ်ဆိုတာအဲ့ဒီကစပြီးတော့ဘုန်းကြီးတို့ကပြောရမှာအဲ့တော့နောက်နောက်ဆက်လိုက်တဲ့အခါကျတော့ပါအလားစာလေးနှစ်ကျောင်းမှာအဓိပ္ပာယ်သုံးခုပါလာတယ်ဒုက္ခိနောဝါခိမိနောဟောတုသဗ္ဗတတ္တဘဝန္တုဒုက္ခိတတ္တအဲ့ဒီကျတော့ဒုက္ခိနောဝါခိမိနောဟောတုသဗ္ဗတတ္တဘဝန္တုဒုက္ခိတတ္တသဗ္ဗတတ္တ30တပောင်းကုန်လုံးရှိရှိသမျှတတ္တဝါတို့သည်ဒုက္ခိနောကိုချမ်းသာခြင်းနှင့်ပြည့်စုံကြကောင်းသည်ဒုက္ခိတတ္တစိတ်ချမ်းသာခြင်းနှင့်လည်းပြည့်စုံကြကောင်းသည်ခေမိနောဘိယံကင်းကြကောင်းသည်ဟောတုဘဝတုကရိယာနှစ်ပုဂ္ဂိုလ်တပောင်းနဲ့လုံးအတူတူပဲဟုတ်တော်ဘဝန္တုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းတတိပရိသဘသူတော်ကောင်းတော်ဒုခိနောဝါခေမိနောဟွန်တုသဗ္ဗတတ္တဘဝန္တုဒုခိတတ္တသဗ္ဗတတ္တ30တပောင်းကောင်းလုံးရှိရှိသမျှတတ္တဝါတို့သည်ဒုက္ခိနောကိုချမ်းသာကြကုန်သည်တဲ့ဒုက္ခိတတ္တစိတ်ချမ်းသာကြကုန်သည်တဲ့ခေမိနောဘေးရန်ကင်းကြကုန်သည်ဘယ်နှမျိုးဆို